မန္တလေးပေးစဲကွတ်မှာမပဲပဲစင်ကုန်တဲ့ကလဲပဲတွေကိုအိန္ဒိယနိုင်ငံကဝယ်ယူနေတဲ့အတွက်သုံးနှစ်အတွင်းမှာစံချိန်တင်မြင့်တက်နေတယ်လို့မန္တလေးပဲကုံတွေစီကလည်းသိရပါပါတယ်။စတက်မှာလကုံပိုင်းကအိန္ဒိယနဲ့မြန်မာနိုင်ငံမပဲကိုတန်ချိန်တသိန်းခွဲဝယ်ယူမယ်ဆိုပြီးစာချုပ်ချုပ်ဆိုလိုက်တဲ့အတွက်ဈေးတက်လာလာလို့မန္တလေးမြို့ကဘဝယုံပိုင်ရှင်ဦးစိုးဝင်းမြင့်ကပြောပါရတယ်။ဒီအရပိုင်းထဲမှာတော့မပဲသုံးထင်းဝင်တအိတ်ကိုငွေကျက်တသိန်းနှစ်ထောင်တစ်ထောင်ရှိပြီးကလဲပဲသုံးထင်းဝင်တအိတ်ကို 90,000ဈေးနဲ့ပင်းစင်းကုန်၃ဒင်းဝင်တအိတ်ကတော့18,000ဈေးအထိရှိနေပြီးစက်တင်ဘာလထက်2,000ဝန်းကျင်လောက်မြင့်တက်လာတာပါပါ2018ကတည်းကစတင်ပြီးဝယ်လိုအားကြာဆန်းလာတဲ့ပဲတွေဟာအခုချိန်မှာအဝယ်ပြလဲရရှိလာတဲ့အတွက်ဈေးနှုန်းပြလဲမြင့်တက်လာတာလည်းဖြစ်ပါတယ်အိန္ဒိယကအခုအောက်တိုဘာလတရနေ့ကစတင်ပြီး2021မတ်လ30ရက်နေ့အထိ6လတာကာလအတွင်းမှာမပဲတန်ချိန်တစ်သိန်းခွဲကိုစိတ်ကမ်းအရောက်တင်သွင်းခွင့်ပေးထားတာပါရှင်